Ok, hợp lý. Có thể nào không? Thế nào nhờ là xui bồ nữa. Thế đi vào đi vậy. Mình đi nhận mình mà là. Thì nè, ngà rút anniversary nè lì. Ngà rút đi ông đẹp bắt tật để cháu nhà lì. Nên em bà nè gào nè mà dây mất thể thao là. Nè bà biết lộ em nhé mê nè à lì. ฮะนี่เขาเนี่ยมาบาลีชื่อเนี่ยแหละงาตีเลยนี่แม่นี่มั้ยสองาตีอ่ะจังมาใส่อ่ะนี่เปลี่ยนอะไรล่ะมึงงาสอกยูยูขึ้นนี่มาใส่มาเก้มบูจิโดนแล้วสอกมึงมาดิไอ้อะไรงาเดียวแค่ไม่เปลี่ยนเส้นหาดิกูเลยเลิกดิเนเน่มาแล้วนะนี่ดิลงไม่เปล่าจ้ะฮะตามมาเนี่ยสวยสกัดลงไม่เปล่าจ้ะล่ะลูกงามาเราเนี่ยก็ลงเปลี่ยนเส้นมีสอกนี่เลยอ่ะนี่มาลูกเลยงาตัวก็มาเลยรู้ล่ะนี่มาสอกยูใส่เลยงาตัวนี่มาสอกยูใส่เล
နဲ့လေးလာတယ်။ဟောမထင်းနဲ့လည်းမပြောနဲ့နော်။ငါစောက်တော့လာမထင်းနဲ့။နေရာမြဲငါ့ကိုငါ့ကိုငို့။ရိုက်ဖို့ရွယ်ရလား။ဟမ်ရိုက်မလား။ရိုက်လိုက်လေ။ရိုက်လိုက်လေ။ရိုက်ရဲငါ့ကိုရိုက်လိုက်စမ်းပါ။ရိုက်လို့ငါပြောနေ။မရိုက်ဘူးလား။မင်းမရိုက်ဘူးလားမင်းမရိုက်ငါရိုက်တယ်ဟာရိုက်တယ်ဟာမင်းကငါရိုက်တယ်မင်းကမလုပ်ရလို့ပြောနေတော့လောက်တာဖြစ်လဲဟာတောက်ကုန်လားဆောက်ကမင်းငေါဘယ်နဲ့ဆက်ရလဲနေရနေတည်ရနော်ဟမ်နေကုန်နေတည်ရနော်နေကုန်နေတည်ရနော်ငါဘောက်နေရိုက်တာနော်နေကုန်နေတည်ရနော်နေကုန်နေတည်ရနော်နင်းငါလည်းပြတ်ပြီဒီကောင်မပြတ်တော့ဘူးမပြတ်တော့နင်ကပြတ်ပြီးသိလာလေအင်းတော့Coffee在那个飘雪下落。